တာဘလောက်ချီလဲဆိုတာလေဒါမရှိဘူးလို့ထင်ရတဲ့လူတွေလည်းဒါဒီလိုအများနဲ့ပတ်သက်လာရင်မရှိဘူးလို့ထင်ရတဲ့လူတွေပါရှိလာပါဘူးဘုရားဆိုရင်တော့လူလောကထဲမှာဆိုတော့ပြည့်စုံတယ်ပေါ့လူတက်ကြိုင်တတ်တယ်ပညာတတ်တယ်ပတ်စံရှိတယ်စိတ်ရင်းကောင်းတယ်ပေါ့တကယ်ဝင်လာပြီးတော့အလုပ်လုပ်ကြည့်အမှသူ့ရဲ့ကိရိတာအောင်နေထားတာအချိန်တစ်ချိန်မှာဖုံးလို့မရကိုယ့်အကူတယောက်တည်းဆိုရင်ဖုံးလို့ရရင်မပေါင်းကြည့်ရင်တော့ဖုံးလို့ရနေရတကယ်ကဟိုအများနဲ့ပေါင်းကြည့်လိုက်တရားနဲ့ပေါင်းကြည့်လိုက်တစ်ခါလဲဒီလူရဲ့အားနည်းချက်ကပါလဲဆိုတာဒါကိုယ့်ကိုယ်ကိုလည်းသိရမှာတခြားတကယ်အရေးချင်းရှိတယ်ဆိုတော့လူပဲဖြစ်ဖြစ်ပေါ့အဲဖုံးကြီးပဲဖြစ်ဖြစ်ပေါ့ဒီလိုလားပေါင်းလို့လိုက်တော့ဘာမှဖုံးမရတော့ဖြစ်သွားတာသူ့ရဲ့အာတာချက်ကပါအာနေချက်ကပါအဲ့ဒါတွေကိုကောင်းကောင်းကိုသိတာအဲ့ဒီလိုသိတာတန်မှုရှိတယ်အဲ့လိုသိနေတယ်ဟောတရားလွယ်အာဟုဇရာမရှိဘူးဆိုတာကပို့ပြီးတော့ရှင်းတယ်ဟိုမတက်တန်အောင်သင်တာပေါ့မသိသိအောင်ရှင်းပြစကားနဲ့ရှင်းနေတာမှစကားဆိုတာမကျွမ်းကျင်တဲ့လူကအများကြီးရှိတယ်။မြန်မာစကားဆိုတာလည်းဟိုကျွမ်းကျင်မှုကလွယ်တာမဟုတ်ဘာသာစကားပညာရှင်ဆိုတာစပီးပညာရှင်ဆိုတာရှားတယ်။အများကြီးကစာမရဘူး။စကားပြောတတ်တဲ့လူဆိုတာလည်းရှားတယ်။မရဘူး။ဒါပေမဲ့လက်တွေ့ကြတော့အလုပ်လုပ်နေတာကြီးအများကြီးပဲ။မပြောတတ်ပေမဲ့လူကမရေးတတ်မဖတ်တတ်ပေမဲ့အလုပ်လုပ်တတ်တဲ့လူကတော့အများကြီးရှိတယ်။အဲ့တော့လက်တွေ့လုပ်ခြင်းအဖြစ်သင်ပေးတဲ့တဘောကလည်းဓာတ်ရိုက်ကြီးပေါ့ဒါကိုလောဘလို့ပြဉ္ညာမပါဘဲနဲ့ဒေါရမမာနာမောဟဆိုတဲ့အဝိဇ္ဇာဆိုတဲ့ပြဉ္ညာဒီမပါဘဲနဲ့ဓာတ်ရိုက်တန့်သင်ပေးတဲ့စနစ်ကိုအခုလိုစုပေါင်းလုပ်တဲ့နေရာမှာတကယ်ကိုထိရောက်တယ်ဆိုတော့သိလာမှာအဲ့တော့ကိုလည်းလန့်ကိုလည်းအာကူးခြင်းနဲ့စိတ်ပေါ့သူတဘာကိုအာကူးခြင်းနဲ့စိတ်ကလည်းတဖြည်းဖြည်းနဲ့ယော့အဘိမအာဟုလို့မရပါလားဆိုတော့ကြာလေတည်ကြလေပဲပုဂ္ဂိုလ်ဆွေဟာကိုယ်ဆွေသူ့ဆွေရော့ကိုရော့ကိလေသာဆွေလဲကိလေသာကြောက်ရွံ့ကောင်းလဲဆိုတာလဲဘလို့မှမထင်မှတ်ထားရပါဘူးတချို့ဆိုရင်ဒါတကယ်ကိုမထင်မှတ်ရဘူးပေါ့အစိမ့်နှလုံးရဲ့နီးညံ့လိုက်တာအပြစ်ကင်းလိုက်တာဒါပေမဲ့တကယ်တမ်းသူမခံနိုင်တာနဲ့လဲတွေ့ရတယ်ကြောက်ကိုကြောက်ရွံ့ကြီးတကယ်သူ့ရဲ့ကိလေသာအစိတ်ကထောင်းနေထလာတာလေဟိုဒါတွေကတချို့ကြတော့ဒါဖုံးတတ်တာပေါ့နော်ဖုံးတတ်တယ်ဆိုတာထိမ့်နိုင်တဲ့အခါကျတော့တစ်ခါပဲပေါ့အကြိမ်ပေါ့တချို့ကြတော့လုံးဝထိမ့်မရဘူးလေအကြီးအကျယ်ပေါက်ကွဲတာမျိုးပေါ့အဲ့ဒါမျိုးတွေပါချုပ်တွေ့ရနေလေအဲ့ဒါကတန်ဖိုးရမ်းရှိတယ်လုတ်တရားစာတလုံးပေါ့စာတလုံးစာတပွေရလားလက်တွေ့တစ်ချက်ပေါ့ကိုယ်တိုင်တစ်ချက်ဓာတ်ရိုက်ဒီဒေါရကိုတိလိုက်တာနဲ့ဒေါရတိတာရောလောဘရဲ့ကြောက်စရာကောင်းတာကိုသိလိုက်တာနဲ့ပေါ့။ဟာဒီကလောဘမရှိဘူးလို့ထင်ရမယ်။တကယ်တော့မထင်မှတ်တဲ့အဲဒီမထင်မှတ်ထားတဲ့ပုဂ္ဂိုလ်ရဲ့ဒီလောဘကိုတွေးလိုက်တာနဲ့မောဟကိုတွေးလိုက်တာနဲ့မာမာနကိုတွေးလိုက်တာနဲ့တိတိတတ္တာကိုတုံ့လုတ်စရာကောင်းတာပေါ့လေ။ဟာအခုလို့စုပေါင်းပြီးတော့ကောင်းမှုကုလို့လုပ်တဲ့နေရာမှာမတက်တန့်မတိတိအောင်ရှင်းပြနိုင်တယ်မတက်တန့်အောင်မလုတ်တန့်လုတ်တန့်အောင်သင်ပေးနိုင်ကိုကဒီသင်ကြားတဲ့စနစ်ထဲမှာဝင်ပါနေမှုပဲ